အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ဒီ inverter တွေနဲ့ပတ်သက်ပြီးတော့ square wave တို့ pure sine wave တို့ modify sine wave တို့ဆိုတာဘယ်လိုပုံစံမျိုးလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီမှာမြင်သာအောင်လို့မို့ဒီမှာဒီ oscilloscope နဲ့အဲ့ဒီ waveform တွေကိုကျွန်တော်တိုင်းပြီးတော့ဒီမှာပြမှာဖြစ်ပါတယ်ကျွန်တော်ရှေ့ဗီဒီယိုမှာတော့ကလည်းဒီ inverter တွေနဲ့ပတ်သက်ပြီးတော့ဒီ modify sine wave တို့ square wave တို့ pure sine wave တို့အကြောင်းကိုကျွန်တော်ပြောခဲ့တယ်ဒါပေမဲ့အဲ့ဒီမှာတော့ကကြတော့ဒါမျိုးဆက်နဲ့တိုင်းပြတာမဟုတ်တဲ့အတွက်ဒီ waveform တွေကိုကျွန်တော်တို့မျက်လုံးနဲ့အသေးချာဒါမမြင်ရတဲ့အတွက်သိပြီးတော့နားလည်ရတာခက်ခဲလိမ့်မယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီ waveform တွေကိုအသေးချာမြင်ဘူးအောင်ဘယ်လိုပုံစံမျိုးလဲဆိုတာသိရအောင်လို့ဒီမှာဒီ oscilloscope နဲ့ကျွန်တော်ဒီမှာတိုင်းပြပေးမယ်အဲ့တော့ကျွန်တော်တို့ဒီမှာတိုင်းပြဖို့အတွက်ဒီကောင်က modify sine wave ဒီကောင်ကကြတော့ကျွန်တော်တို့ square wave inverter ဒီမှာဒီကောင်ကကြတော့ကျွန်တော်တို့ဒီမှာ pure sine wave inverter မရှိတဲ့အတွက်ဒီမှာ ABC ကနေပြီးတော့လာတဲ့ sine wave ကိုကျွန်တော်တို့ဒီမှာတိုင်းပြပေးမယ်ဒီကောင်အဲ့တော့ကျွန်တော်တို့ဒီမှာဒါက modify sine wave ဒါက square wave ဒီမှာကဒါ pure sine wave နေရာမှာဒီမှာထားတာဒါက ABC ကလာတဲ့မီအဲ့တော့ဒီကောင်ကနေပြီးတော့ကျွန်တော်တို့ sine wave ထွက်မယ်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီမှာဒီကောင်ကိုကျွန်တော်တို့ power ပေးထားတယ်ဒီကောင်ကိုတိုင်းဖို့အတွက်ဒီမှာကျွန်တော်တို့ဒီမှာကျိုးလေးယူထားတယ်ဒီကျိုးကနေပြီးတော့မှကျွန်တော်တို့ဒီမှာဒီ product ကဒီကိုကျွန်တော်တို့လာပြီးတော့ဒီမှာချိတ်ထားတယ်အဲ့တော့ဒီကောင်ကဒီကနေကျွန်တော်တို့ AC ဝင်မယ် AC ကိုမှကျွန်တော်တို့ waveform က square wave ရှိမယ် pure sine wave ရှိမယ် modify sine wave ရှိမယ်အဲ့တော့ကျွန်တော်တို့ကဒါ pure sine wave ဖြစ်တဲ့ဒီ AC ကိုဒီမှာ EBC ကလာတဲ့ဒီ pure sine wave ဒီကောင်ကိုကျွန်တော်တိုင်းကြည့်မယ်ဒါ sine wave ပေါ့လေကျွန်တော်ဒီမှာအဲ့တော့ပလက်ထိုးလိုက်မယ်ဒီမှာထိုးလိုက်ရင်ကျွန်တော်တို့ဒီမှာAC ရောက်လာမယ်ဒီကောင်ကိုကျွန်တော်တို့ထိလို့မရဘူးဓာတ်လိုက်နိုင်တယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဒီမှာဒါ sine wave ဒီ sine wave ကဒီ EBC ကနေလာတဲ့ waveform ကဒါမျိုးထွက်တယ်ကျွန်တော်တို့ဒီ inverter တွေဆိုရင်လည်း sine wave ဒါမျိုး sine wave ထွက်တဲ့ inverter တွေသုံးရင်တော့ပို့ပြီးတော့ကောင်းတယ်ဒါကကျွန်တော်တို့ modify sine wave အဲ့တော့ကျွန်တော်တို့ဒီမှာဒါ sine wave ကိုကျွန်တော်တို့သိပြီဆိုရင်ဒီမှာ modify sine wave ကိုကျွန်တော်တို့တိုင်းကြည့်မယ်အဲ့တော့ကျွန်တော်တို့ဒီမှာဒီ plug ကိုကျွန်တော်တို့ဖြုတ်လိုက်မယ်ဖြုတ်ပြီးရင်ဒီဘက်မှာ AC အထွက်ဒီမှာ plug ပါတယ်အဲ့ plug ကိုကျွန်တော်ဒီမှာဒီကောင်ထိုးလိုက်မယ်ထိုးလိုက်ပြီဒီမှာဒါကကျွန်တော်တို့ဒါ modify sine wave ခုနကလို sine wave ပုံစံကြီးထိမရောက်ဖဲနဲ့ဒီမှာ square wave လည်းမဟုတ် sine wave လည်းမဟုတ်ဒီမှာဂျားထဲမှာဒါ modify ဒီမှာဒါ modify sine wave ဒါကျွန်တော်တို့ဒီမှာချက်လိုက်မယ်ဒီမှာဒီ down လေးတွေကျွန်တော်တို့ထွက်နေတာကဒီ inverter ရဲ့ဒီ waveform ကတိတ်ပြီးတော့မတက်ရက်တာဒီကောင်လေးပို့ပြီးတော့တက်ရက်ရင်တော့ပို့ပြီးတော့ကောင်းတယ်အဲ့တော့ဒါကကျွန်တော်တို့ဒါ modify sine wave ဒီမှာ modify sine wave ကဒါမျိုးဒီမှာအထစ်ကလေးနဲ့ကျွန်တော်တို့သွားတယ် pure sine wave လိုမျိုးချောချောမွတ်မွတ်လည်းမဟုတ်ဘူးဒါပေမဲ့ဒီ square wave လိုမျိုးကြီးလည်းမဟုတ်ဘူးကျွန်တော်ဒီမှာအဲ့တော့ကျွန်တော် square wave ကိုကျွန်တော်တိုင်းလိုက်မယ်ဒီကောင်ကိုကျွန်တော်ဖြုတ်လိုက်မယ်ဖြုတ်ပြီးရင်ဒီမှာဒီ square wave ကကျွန်တော်ထွက်တဲ့ output ကိုဒီမှာကျွန်တော်ထိုးလိုက်မယ်ဒါကကျွန်တော်ဒီမှာဒါ square wave ခုနက square wave ကဒီမှာရှိတဲ့ modify sine wave ကကြတော့ကျွန်တော်ဒီမှာအထစ်ကလေးနဲ့ကျွန်တော်သွားတယ်ဒီမှာကကြတော့ဒီမှာဒဲထောင်တက်သွားတယ်ကြာရင်လည်းဒီမှာဒဲတန်းပြီးတော့ကြာရတယ်ဒါက square wave ဒီမှာလည်းကျွန်တော်ဒီမှာအချောင်းလေးဒီမှာဖြစ်နေတယ်အဲ့ဒါကဒီကောင်ရဲ့ waveform မတက်ရက်တာဒီမှာဆိုရင်လည်းဒီမှာထွက်နေတယ်ပုံမှန်ဆိုရင်တော့ဒီကောင်လေးမပါဘူးဒီဘက်မှာအချွန်လေးတွေဒီအောက်မှာအချွန်လေးတွေမပါဘူးဒဲအတန်းလေးထွက်တာကဒါကျွန်တော်တို့ဒါ square wave ပါလေအဲ့တော့ကျွန်တော်တို့ဒီမှာ inverter တွေနဲ့ပတ်သက်ပြီးတော့ square wave တို့ကျွန်တော်တို့ pure sine wave တို့ modify sine wave တို့ဆိုတာဘယ်လိုမျိုးလဲဆိုတော့ဒီပုံစံဒီ waveform ပုံစံကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်မိတ်ဆွေတွေထဲမှာလည်းဒီ inverter အသုံးပြုနေတဲ့သူတွေပါတယ်ဆိုလို့ရှိရင်ကိုအသုံးပြုနေတဲ့ inverter အမျိုးအစားနဲ့ဒီ square wave လား pure sine wave လားပြီးတော့ modify sine wave inverter ကိုအသုံးပြုနေတာလားဒီကိုအသုံးပြုနေတဲ့ inverter အမျိုးအစားကိုဒီဗီဒီယိုရဲ့ comment မှာတခြားသူတွေလည်းသိအောင်မှတ်ပေးသွားခဲ့သေးချင်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတော့ဘုဒ္ဓတရားစုံတရားရရှိတယ်လို့ခံစားရတယ်ဆိုရင်လည်းဒီဗီဒီယိုရဲ့ comment မှာတခုခုမှတ်ပေးသွားခဲ့သေးချင်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ